မင်္ဂလာပါပြည်ထောင်စုထိုင်းမှာတင်ဆက်ပေးနေကြဖြစ်တဲ့ရုပ်ရှင်စီစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့ပရိသတ်တို့အတွက် Megan ဆိုတဲ့ American တဲထိတ်ရင်ဖို့ဇာတ်ကားလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။ကဘာကြီးရဲ့အနာဂတ်ကာလမှာစရုပ်တွေဟာပုံမှန်အဆင့်မြင့်လာပြီးလူတွေနဲ့ပြောဆိုဆက်ဆံလာနိုင်တဲ့အပြင်လူတွေကိုလည်းစိတ်ညှို့နိုင်တဲ့အတွက်အရန်ကိုထင်ရှားလာခဲ့ပါရစေ။ကာဒီဆိုတဲ့ကောင်မလေးကတော့မိဘတွေနဲ့တနင်္လာကိုထွက်လာတော့သူ့ရဲ့စရုပ်အယုတ်ကိုပါတခါတည်းယူလာခဲ့တာပေါ့။ကံမကောင်းစွာနဲ့ပဲသူတို့ကဟာသူများကနဲ့တိုက်မိပြီးမိဘနှစ်ပါးလုံးသေသွားပေမဲ့ကောင်မလေးကတော့အသက်ရှင်ခဲ့ပါရစေ။တဖက်မှာတော့ Gamran ဆိုတဲ့နီးပညာကျွမ်းကျင်သူဟာသူ့ရဲ့တငယ်ချင်းတွေဖြစ်တဲ့ Test နဲ့ Coley တို့နဲ့အတူတူစရုပ်ကစားစရာတွေထုတ်တဲ့ကုမ္ပဏီမှာအလုပ်လုပ်ပါရစေ။ကမဟာဒီကစားစရာစရုပ်တွေအပြင် Megan ဆိုတဲ့တီထွင်မှုအသစ်တစ်ခုကိုလည်းလုပ်နေပါဗျ။ကလေးတွေနဲ့တူတူစကားပြောဖို့ကစားဖို့ဖြစ်ဖို့အတွက်စမ်းသပ်တီထွင်နေတဲ့ Megan Project ကိုတတိကိုမပြောဘဲသူ့ဘာသာသူတီထွင်စမ်းသပ်နေတာပါ။တနေ့တော့သူတို့ရဲ့တတိ David ကဒီ Megan ဆိုတဲ့စရုပ်ကိုသူ့ကိုမပြောဘဲခိုးလုပ်တယ်ဆိုတာကိုတီသွားတော့ပောက်ကွဲခဲ့ပါဗျ။ဒီတော့ကမဟာလည်းဈေးကွက်မှာရောင်းချနိုင်အောင်တေချာစီစီဆဲမလို့မပြောမဆိုခဲ့တာဆိုပြီးစရုပ်ကိုစကားပြောချိခိုင်းပေမဲ့စရုပ်ကပောက်ကွဲသွားခဲ့ပါဗျ။ဒီတော့Davis ကလည်းအတုံးမွေနဲ့ Megan ဆိုတာကိုမေးပြီးအလုပ်လုပ်ကမဲ့အလုပ်တွေကိုသာတေချာလုပ်ဖို့အတွက်ပြောဆိုခဲ့တာပေါ့အလုပ်ပြီးတော့ကမဟာအိမ်ကိုပြင်ဖို့ပြန်နေတော့မှပဲတူတူမာရဲ့ကားအက်ဆီဒန့်အကြောင်းကို message ကတဆင့်တီးသွားခဲ့ပါတယ်ဒီတော့စေယုတ်တီအပြေးလိုက်သွားပြီးတန်ရာတွေမနေမနောတွေ့ရတဲ့သူ့ရဲ့တူမာကိုသွားတွေ့တာပေါ့အဲ့ဒီကလေးမလေးကတော့ဇလန်အဆာကခါတီပဲဖြစ်ပါတယ်ရပ်ပေါင်းများသောကုသမှုပြီးတဲ့နောက်မှာတော့ခါတီဟာတက်တာလာပြီးအိမ်ကိုပြန်ရောက်လာခဲ့ပါတယ်အလုံးနဲ့ကမဟာလေးသူ့ရဲ့တူမာကိုမွေးစားလိုက်ပြီးသူ့အိမ်ကိုခေါ်လာခဲ့တာပေါ့သူ့ရဲ့အိမ်မှာက AI စရုပ်တွေအများကြီးရှိပြီးအဲ့ဒီထဲကမှတရုတ်က message 6ဆောင်ဝင်နေတယ်လို့ပြောပါရယ်နောက်ပြီးစရုပ်တွေကစာတွေတစ်စောင်တစ်စောင်ဖတ်ပြတဲ့ခါမှာတော့ကာဒီလည်းရုတ်တရက်လန်သွားတာမလို့ခလုတ်ပိတ်လိုက်ရပါတယ်နောက်တော့ကမဟာလေးသူ့ရဲ့တူမာနေထိုင်ရတာအဆင်ပြေအောင်စကားပြောပြနေပြီမဲ့တခါမှကလေးမထိန်မှုတာမလို့ကမဟာလေးအခက်တွေ့နေရပါတယ်တနေ့မနက်မှာတော့ကမဟာလေရီယာဆိုတဲ့ကလေးတွေကိုစိတ်ကူတုံကူပေးတဲ့သူကိုခေါ်ပြီးကာဒီကိုစစ်ဆေးစေခဲ့ပါတယ်လေရီယာပြန်ကန်နီးမှာတော့အိမ်ထဲကစရုပ်တွေဟာခါရီအတွက်မကောင်းဘူးဆိုပြီးဂါမန်ကိုသတိပေးခဲ့တာပေါ့ဒီလိုနဲ့ညာရောက်တဲ့ခါမှာတော့ဂါမန်ကအလုပ်တွေလုပ်နေတော့သူ့ရဲ့တူမာကရောက်လာပြီးဘာလုပ်နေသလဲလို့မေးတော့ကလေးတွေနဲ့ဆက်သွယ်ပြောဆိုနိုင်မှုအတွက်စရုပ်တရုပ်ကိုတီထွင်နေတာကြောင့်အလုံများနေကြောင်းပြောလိုက်ပါတယ်ဒီတော့ခါရီဟာလည်းစရုပ်တွေကိုစိတ်ဝင်စားသူမလို့သူ့ရဲ့အတော်နဲ့တူလိုက်ပြီးဆက်စုခဲ့ပါတယ်ဒီလိုနဲ့အခန်းထဲမှာရှောက်ကြင်ဂါမန်ကြောင်းတက်တုံက project လုပ်ဖို့တဲ့ Brooks ဆိုတဲ့စရုပ်ကိုသတိထားမိခဲ့တာပေါ့ဒီတော့ကာမဟာလေးခါရီကိုဘရုခ်ဆိုတဲ့စရုပ်နဲ့ပတ်သက်ပြီးဘာရီလုံးလို့ရတယ်လဲဆိုတာကိုပြတော့ခါရီလည်းသူ့မှာသာဒီလိုစရုပ်မျိုးရှိရင်သူ့အတွက်တငယ်ချင်းမလိုတော့ဘူးလို့ပြောလိုက်ပါတယ်။ဒီစကားကြောင့်ကာမဟာအားထက်သွားပြီးသူ့ရဲ့မအောင်မြင်သေးတဲ့ project ကိုဆက်လုပ်ရင်းကနေရန်တနေကြတော့မန်ဂန်စရုပ်ဟာအလုံးပြည့်ပြည့်စုံပြီးမြောက်သွားခဲ့ပါတယ်။နောက်တော့ကာမဟာသူ့ရဲ့တူမာကိုမန်ဂန်စရုပ်ရှိတဲ့အခန်းထဲကိုခေါ်ပြီးအပြင်မှာတော့သူ့ရဲ့ boss David ကစောင့်ကြည့်နေပါတယ်။ကာမဟာစရုပ်ကိုထိန်းချုပ်နိုင်မဲ့သူအဖြစ်ခါရီကိုရွေးချယ်ပြီးစိတ်ဝိညာဉ်ကိုဆက်သွယ်ပေးခဲ့တာပါ။ခဏနေတော့မန်ဂန်စရုပ်ဟာလည်းမျက်လုံးပွင့်လာပြီးလူအစစ်လိုမျိုးဖြစ်သွားတဲ့ခါမှာတော့ခါတီကရုတ်တရက်လန်းသွားခဲ့တာပေါ့နောက်တော့ဒီစရုပ်ကသူ့ရဲ့ပုံတူကိုထိုင်ပြီးဆွဲပေးခဲ့ပါတယ်စရုပ်ကလည်းမိနစ်ပိုင်းအတွင်းပုံတူပကြီးတစ်ချက်ကိုပြီးအောင်ဆွဲနိုင်ခဲ့လို့ခါတီလည်းအံ့ဩသွားခဲ့ပါတယ်ဒေးဗစ်လည်းသဘောကျသွားပြီးမကြခင်ဒီစရုပ်ကိုဈေးကွက်မှာရောင်းချဖို့မိတ်ဆက်မယ်လို့ဂါမန်ကိုချီးကျူးစကားပြောရင်းပြောခဲ့တာပေါ့ဒီလိုနဲ့ဂါမန်ဟာသူ့ရဲ့တူမာကိုစရုပ်ကိုပါခေါ်ပြီးအိမ်ကိုပြန်လာခဲ့ပါတယ်မန်ဂန်စရုပ်ဟာလည်းခါတီရဲ့လှုပ်ရှားပုံတွေမျက်နှာထားတွေကိုဖတ်ပြီးခါတီရဲ့အကြောင်းတွေကိုလေ့လာခဲ့ပါတယ်နောက်ပြီးစရုပ်နဲ့ခါရီတို့ကအချင်းတူဖြုံးလာကြတော့တငယ်ချင်းဖြစ်သွားပြီးခွဲမရဖြစ်သွားခဲ့တာပေါ့ခါရီကလည်းမန်ဂန်နဲ့တူတူကစားလိုက်အိတ်လိုက်ကားလိုက်နဲ့အမြဲတူတူရှိနေတော့ဂါမန်ဟာလည်းသူ့ရဲ့တူမာရဲ့စိတ်အခြေအနေကိုစိုးရိမ်စရာမလိုပဲသူ့အတွက်အလုတ်ချင်းလဲပို့ပြီးရသွားခဲ့ပါတယ်ဒီလိုနဲ့တရက်မှာတော့ဂါမန်နဲ့သူ့ရဲ့တငယ်ချင်းတွေဟာမန်ဂန်စရုပ်ကိုအစင်းမြို့တိုင်မနေကြတော့မန်ဂန်ကသူ့တို့စကားရဝိုင်းနဲ့ဝင်ပြီးစကားတွေဝင်ပြောတာနဲ့ပဲဂါမန်လည်းတော့အိတ်တော့လို့စရုပ်မကိုပြောလိုက်ပါတယ်ဒီတော့စေယုံမကလည်းသူ့ကိုအမိန်ပေးနိုင်တဲ့သူကခန်းဒီတယောက်တည်းမလို့တခြားဘသူရဲ့အမိန်ကိုမှနားမခံနိုင်ဘူးလို့ပြောခဲ့ပါတယ်။ဒါကြောင့်မလို့ဂါမန်ဟာလည်းနောက်ထပ်အရန်အကောင့်တစ်ခုကနေမန်ဂန်စေယုံကိုပါဝါပိတ်လိုက်ရတာပေါ့။နောက်တနည်းမနက်မှာတော့မန်ဂန်ဟာသူ့ဝသူနိုးလာပြီးအပြင်ကနေထွက်တာကိုရက်ကြည့်နေခဲ့ပါတယ်။နောက်ပြီးစိတ်ထဲကနေလည်းအတွေ့ပေါင်းများစွာကိုတွေးတောနေခဲ့တာပေါ့။သူဒီကဘာကိုဘလို့များရောက်လာခဲ့တယ်လဲ။ခန်းဒီကိုကာဝယ်ပေးဖို့လားဒါမှမဟုတ်တခြားအကြောင်းကြောင့်ကြောင့်လားစသဖြင့်သူ့ရဲ့အတွေ့နဲ့စိတ်ပိုင်းဆိုင်ရာတွေအဆင်းမြင့်လာခဲ့ပါတယ်။တရက်သူနဲ့ခါရီတို့ channel မှာကစားနေရင်သူတို့ကစားနေတဲ့တုတ်ကတစ်ဖက် channel ကိုရောက်သွားခဲ့တာပေါ့မန်ဂန်ဟာလေးတုတ်ကိုပြန်ယူဖို့လုပ်ပြီးမဲ့တစ်ဖက်ခြံကခွေးကသူ့ကိုကိုက်ဆွဲသွားခဲ့ပါတယ်ဒီတော့ခါရီဟာလည်းမန်ဂန်ကိုကယ်ဖို့လိုက်ဆွဲပြီးမဲ့သူ့ဘာခွေးကိုက်ခံလိုက်ရပါတယ်အဲ့ဒီအချိန်မှာပဲဂါမန်ရောက်လာပြီးကလေးမလေးကိုခွေးလက်ကမနဲ့ကယ်လိုက်ရတာပေါ့နောက်ပြီးဂါမန်ဟာလည်းခွေးကိုလွှတ်ထားလို့တစ်ဖက်ခြံကခွေးပိုင်ရှင်ကိုရမ်းသွားတွေ့တယ်လေဒါပေမဲ့ခွေးပိုင်ရှင်ဆော်လီကနင်းကလေးကိုတေချာနေကယူမဆိုင်တာလေဆိုပြီးပြန်ရင်တွေ့ခဲ့ပါတယ်ဒါရီကိုမန်ဂန်ကကြည့်ပြီးဆယ်လီကိုဒေါသမျက်လုံးနဲ့စိုက်ကြည့်နေခဲ့တာပေါ့
အဲ့လိုနဲ့ညာဘက်ရောက်တဲ့အခါမှာတော့မန်ငန်ဟာတပ်ဖက်အင်ကမိမကြီးကိုလက်စားချေဖို့လုပ်ပါတော့တယ်။အဲ့ဒီမိမကြီးရဲ့ channel ကိုခိုးဝင်ပြီးခွေးကိုတက်ပြလိုက်တာပါ။နောက်တော့ခွေးလောင်ကိုဖျောက်ဖျက်ပြီးသူ့အိမ်ထဲကိုအေးအေးဆေးပြန်ဝင်လာခဲ့ပါတယ်။ဒီလိုနဲ့မန်နဲ့ရောက်တဲ့အခါမှာတော့ခွေးပိုင်ရှင်ကသူ့ခွေးပြောက်လို့လိုက်ရှာနေတာပေါ့။ဒါပေမဲ့မန်ငန်ကတော့မသိသလိုနေနေခဲ့ပါတယ်။နောက်တစ်ရက်မှာတော့ဂါမန်နဲ့ boss ကမန်ကန်ကိုဈေးကွက်ထဲမှာမိတ်ဆက်ဖို့စတင်ပြင်ဆင်ခဲ့ပါပြီ။ဒီမိတ်ဆက်ပွဲမှာလည်းကလေးမလေးခါရီဟာပါဝင်ရမှာပါ။ဘာလို့လဲဆိုတော့ဒီစရုံမကိုထိန်းချုပ်နိုင်တဲ့သူကသူ့တယောက်တည်းရှိနေလို့ပါ။ခါရီနဲ့မန်ကန်တို့ဟာအခန်းတစ်ခုထဲမှာရှိနေကြတော့ခါရီကသူ့ရဲ့မိဘတွေတည်တဲ့ကိစ္စနဲ့ပတ်သက်ပြီးအခုထိစိတ်ဒဏ်ရာရှိနေတဲ့အကြောင်းပြောပြခဲ့ပါရယ်။ဒီလိုပြောပြီးငိုနေတဲ့ခါရီကိုစရုံမကတေချာချော်ပြီးမျက်ရည်တွေပါတုပ်ပေးခဲ့ပါရယ်။ဒါတွေကိုရင်းနှီးမြှုပ်နှံသူတွေကထိုင်ကြည့်ကြပြီးဒီ project ကိုတကယ်သဘောကျသွားကအများကြီးရင်းနှီးမြှုပ်နှံမယ်ဆိုပြီးလဲသဘောတူလိုက်ကြတာပေါ့ဒီလိုနဲ့ဒီမိတ်ဆက်ပွဲဟာအောင်မြင်သွားခဲ့ပြီမဲ့လဲဂါမန်ကသူ့တူမကသူ့ကိုယင်းဖွင့်ရမယ်အစားစယုံမကိုပဲအလုံးစုံပြောပြတယ်ဆိုတာတီးသွားတော့စိတ်မကောင်းဖြစ်သွားပါတယ်တက်ဖက်မှာတော့ cool ဆိုရဲဂါမန်ရဲ့လှုပ်ဖို့ကံမကမန်ဂါနဲ့ပတ်သက်တဲ့ program တွေကိုဂါမန်စီကနေခိုးယူခဲ့ပါတယ်အလုံးနဲ့နောက်တစ်နေ့မှာတော့လေဒီယာဟာခါရီရဲ့စိတ်အခြေအနေကိုပတ်သက်ပြီးဒုတိယကြိမ်လာရောက်စစ်ဆေးခဲ့ပါတယ်နောက်ပြီးခါရီနဲ့မန်ဂါတို့အရန်ရင်းနေတဲ့ကအနာဂတ်မှာအဆင်မပြေလာဘူးလို့လဲဂါမန်ကိုတတိပေးခဲ့တာပေါ့ဒီလိုတတိပေးခံရတော့ဂါမန်ဟာလည်းပိုပြီးစိုးရိမ်သွားခဲ့ရပြန်ပါတယ်ဒီတော့ဂါမန်ဟာတူတူမနဲ့စကားအေးစီပြောဖို့လုပ်နေတော့မန်ဂန်စရုပ်ကသူ့တို့နာရောက်လာခဲ့တာပေါ့အဲဒီနောက်တော့သူတို့စကားဝိုင်းတဲ့ကိုဝင်ပြီးနောက်ဆက်လို့ဂါမန်ဟာစရုပ်မကိုပိတ်ဖို့စူးစမ်းပြီးမှမရခဲ့ပါဘူးဒါကြောင့်ဒီစရုပ်မကသူ့ရဲ့ထိန်ချုပ်မှုအောက်မှာမရှိတော့တာကိုဂါမန်ဟာသတိထားမိသွားခဲ့တယ်လေနောက်တစ်နေ့မှတော့ဂါမန်ဟာသူ့ရဲ့တူမကိုတခြားတငယ်ချင်းတွေနဲ့ဆော်ဖို့ပြောဝဲသားတစ်ခုခေါ်လာခဲ့ပြီးမှခါရီကတော့စရုပ်မနဲ့ပဲနေချင်းနေခဲ့တာပါဒီတော့ဂါမန်လည်းတခါတလေလူတွေနဲ့တငယ်ချင်းလောက်ရတာကောင်းပါတယ်ဆိုပြီးခါရီကိုခေါ်သွားပြီးမှခါရီလည်းအတော်စကားကိုနားထောင်ပြီးခလေးတွေကြာရောက်သွားခဲ့တာပေါ့အဲ့လိုနဲ့ခဏနေတော့ဂါမန်ဟာအဝတ်စားတွေပြင်ဆင်နေတော့ Braddock ဆိုတဲ့ကောင်လေးကခါရီကိုတော်တဲ့ခေါ်ပြီးအနိုင်ကျင့်ခဲ့ပါတယ်ဒါရီကိုမန်ဂန်ဟာမြင်သွားခဲ့ပြီး Braddock ကိုမျက်လုံးစိမ့်တွေနဲ့စိုက်ကြည့်နေခဲ့တာပေါ့ကောင်လေးကလည်းစယုံမကိုလည်းမြင်ရောကြောက်သွားပြီးမှခါရီကဒါကအယုံမပါဆိုပြီးပြောလိုက်ပါတယ်ဒီတော့မှ Brady လည်းစယုံမကိုကင်ပြီးတော်တဲ့ကိုတွားပြစ်လိုက်တာပေါ့ခါရီဟာလိုက်လာပြီးမှဘလို့မှမမိခဲ့ပါဘူးအဲ့ဒီနော်လူလီတာနဲ့ကောင်းလေးကစေယုံမကိုရိုက်နှက်ပါတော့တယ်စေယုံမကလည်းထလာပြီးကောင်းလေးနောက်ကိုတဲကြီးမဲကြီးလိုက်တဲ့အခါမှာတော့ဘရကွန်လည်းထွက်ပြေးရတော့တာပေါ့စေယုံမကပုံမှန်တိုင်းမလိုက်ပဲတရဲလိုလေးဘက်ကုန်းထောက်ပြီးလိုက်တဲ့အခါမှာတော့ကောင်းလေးလည်းအကြောက်လိုမီထွက်ပြေးကကားလမ်းမဘက်ကိုရောက်သွားပြီးမောင်းလာတဲ့ကားနဲ့ဝင်တိုက်မိကတေးဆုံးသွားခဲ့ပါတယ်အဲ့ဒီအချိန်တေးဆုံးသွားတဲ့ကောင်းလေးရဲ့အလောင်းကိုကြည့်ပြီးစေယုံမကလည်းချက်သိမ်းထားပေါ်ရပြုံးနေခဲ့တာပေါ့ဒီလိုမျိုးအဖြစ်ပြက်ဆိုးတွေပြီးတဲ့အခါမှာတော့ဂါမန်ဟာလည်းတူတူမကိုအိမ်ကိုအမြန်ဆုံးပြန်ခေါ်လာခဲ့ပါတယ်အဲ့ရတော့ဂါမန်ဟာဘရကွန်တည်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတခုတည်တာရှိသလားလို့တူတူမနဲ့စေယုံမကိုမေးခဲ့ပြီးမယ်ဘသူကမှပြတ်မဖြေခဲ့ပါဘူးအဲ့ဒီအချိန်မှာပဲသူ့ရဲ့အိမ်ကိုရဲတွေကတကားလာခောက်ပြီးဆယ်လီရဲ့ခွေးတွေကိုတွေးမိသလားလို့လာပြီးမေးခဲ့ပါတယ်ဂါမန်ဟာလည်းမတွေးမိဘူးလို့ပြန်ဖြေလိုက်ပြီးမယ်ရဲကတော့ပြန်ထွက်သွားခဲ့တာပေါ့ဒီအချိန်ရဲတွေဒီလိုလာမိတော့စေယုံမရဲ့မျက်နှာဟာလည်းအမူအရာတစ်မျိုးဖြစ်သွားတာကိုဂါမန်ကသတိထားမိခဲ့ပါတယ်ဒီလိုနဲ့ညာရောက်တဲ့အခါမှာတော့မန်ဂန်ကဆယ်လီရဲ့အိမ်ကိုထတ်သွားပြီးဆယ်လီရကိုရေစစတက်ဖြစ်လိုက်ပြန်ပါတယ်သူဆယ်လီယာကိုတက်လိုက်ပြီမဲ့လည်းတစ်စက်မှလက်တော်ချင်းမရှိပဲတွေးအေးနဲ့စေယုံမကတက်ပြစ်လိုက်တာပါအဲ့လိုနဲ့နောက်နေ့ရောက်တဲ့အခါမှာတော့ရဲတွေကဂါမန်စီရောက်လာပြီးဆယ်လီယာတေးဆုံးသွားတဲ့အကြောင်းအသိလာပေးခဲ့ပါတယ်နောက်ထပ်တားကောင်ကလည်းဂါမန်ဖြစ်လာနိုင်တယ်လို့သတိထားဖို့လည်းပြောသွားခဲ့တာပေါ့ဒီလိုနဲ့ညာရောက်တဲ့အခါမှာတော့ဂါမန်ကစေယုံမနဲ့ပတ်သက်ပြီးအတွေးတွေရှုပ်ထွေးလာတာနဲ့မန်ကန်ရဲ့မျက်လုံးကင်မရာကိုစမ်းသပ်ကြည့်ခဲ့ပါတယ်အဲ့ဒီအချိန်ထူးဆန်းစွာပဲဘရဂွန်တေးတဲ့အချိန်နဲ့ဆယ်လီယာတေးတဲ့အချိန်ဟာကွက်ပြီးဗီဒီယိုရီကော့မှာရှိမနေခဲ့ပါဘူးဒီတော့ဂါမန်ဟာလည်းလမ်းပြီးထွက်ပြေးတဲ့အလားစေယုံမနဲ့ထိုက်တက်တူတော့စေယုံမကလည်းဂါမန်ကိုအစင်ပြေရသလားလို့ပြီးတော့သူကပြေးပါတယ်ဆိုပြီးအလိုက်တင်လေးပြန်ဖြေခဲ့ပါတယ်ဒီလိုနဲ့ပဲဂါမန်ကမန်ဂါဟာခန်ဒီကိုတရက်လုံးကာကွယ်ပြီးခန်ဒီရဲ့အနာကနေလူတွေကိုရက်ဆက်ကြမ်းကြုတ်စွာတတ်ပြတ်တဲ့အကြောင်းကြောက်စရာကောင်းတဲ့စေယုံမဖြစ်နေခဲ့တာကိုသိသွားခဲ့ပါတယ်ဒီတော့ဂါမန်ဟာလည်းမန်ဂါကိုပန်ခလုံနဲ့ပါဝါပိတ်ပြီးတင်ထားလိုက်ရပါတယ်ဒီလိုနဲ့ပဲဇလန်လေးရဲ့နောက်တစ်ခါမှာတော့ဂါမန်ဟာစေယုံမာကိုသူတို့ရဲ့သူဒနာခံနဲ့ခေါ်လာပြီးအဲဒီစေယုံမာကဘရဂွန်ဆယ်လီယာနဲ့ခွေးကိုပါတက်ပြတဲ့အထိအနေနဲ့များတဲ့စေယုံမာဖြစ်ကြောင်းသူ့တငယ်ချင်းတွေကိုရှင်းပြခဲ့ပါရယ်။ကဲမကောင်းစွာနဲ့ပဲသူ့ရဲ့တငယ်ချင်းတွေကသူ့ရဲ့စကားကိုမယုံကြပါဘူး။ဒီလိုနဲ့နောက်ထပ်နှစ်ရက်နေတော့မန်ဂန်ကိုတရားဝင်မိတ်ဆက်တော်မှာဖြစ်လို့မကောင်းတဲ့အရာတွေမတွေးကျင်ဘူးလို့လည်းပြောလိုက်ပါရယ်။တစ်ဖက်မှာတော့ကလေးစိတ်ကူတို့နေရာမှာကန်ဒီကလေဒီယာကိုဘာမှပြောချင်မဲစေယုံမာပျောက်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးအယံကိုဒေါသထွက်နေခဲ့ပါရယ်။ဒီလိုမျိုးအော်ဟစ်တောင်းကျနေတဲ့သူမဖြစ်သူကိုစိတ်အေးအောင်လုပ်ဖို့အတွက်ဂါမန်ရောက်လာပြီးမှလည်းခါရီဟာသူ့ရဲ့အတော်စကားကိုနားမယောင်တော့ပဲအတော်ကိုပါပါချလိုက်ပါတယ်။ဒါပေမဲ့အတိပြန်ဝင်ပြီးနောက်မလုပ်တော့ပါဘူးဆိုပြီးအတော်ဖြစ်သူကိုပြန်ပြီးတောင်းပန်တာပေါ့။တပတ်ကညမှာတော့မန်ဂါဟာတက်စ်ပုံစံဟန်ဆောင်ပြီးဂါမန်နဲ့ဖုန်းပြောနေရင်သူတို့တူဝါကြီးနှစ်ယောက်အိမ်ကိုပြန်လာနေကြောင်းစေယုံမကသတင်းရသွားခဲ့ပါတယ်။အလုံးနဲ့တက်စ်အခန်းထဲပြန်ဝင်လာတော့သူ့ဖုန်းနဲ့ဂါမန်ကိုဖုန်းခေါ်ထားတာမြင်သွားခဲ့တယ်လေ။ဒီစေယုံမကသူနာကပစ္စည်းတွေကိုတော့မထီပဲနဲ့ထိန်းချုပ်အသုံးပြုနိုင်ပြီပဲဖြစ်ပါတယ်။နောက်တော့ test နဲ့ခိုလီကစေယုံမနဲ့ပတ်သက်ပြီး program တွေကိုကြည့်နေတော့သူတို့ကွန်ပျူတာကပိတ်သွားခဲ့ပါတယ်။
ခိုးလီကလည်းမန်ကန်လက်ချက်လို့တန်တရားဝင်မန်ကန်ကိုဆက်သွယ်ထားသမျှကြိုးရီဖြတ်နေတော့မှာပဲစေယုံမကခိုးလီကိုဝါယာကျိုးနဲ့လဲပေးညပြီးအသိတက်ခဲ့ပါတယ်။တက်စ်ကလည်းမနေ့ဝင်ကန်လိုက်မှာခိုးလီတရအသက်ချမ်းသာရသွားခဲ့ပါတယ်။နောက်တော့မန်ကန်ဟာဒါတချောင်းကိုကမ်းပြီးအပြင်ထွက်သွားရင်ဒေးဗင်နဲ့ခုကိုမြင်တော့ပါလာတဲ့ဒါနဲ့သူတို့ကိုထိုးတက်လိုက်ပြန်ပါတယ်။အစားအုပ်အပြင်ကိုရောက်တဲ့ခါမှာတော့စေယုံမကကားမောင်းပြီးထွက်သွားခဲ့ပါတယ်။သူသွားမယ့်နေရာကတေချာပေါက်သူ့ရဲ့အိမ်ပဲပေါ့။ဒီအချိန်အိမ်မှာတော့ဂါမန်ဟာခါရီအိပ်ပျော်နေသလားဆိုတာကိုတွားကြည့်ပြီးပြန်ထွက်လာမှာပဲအေဂန်မှာဆန်နီယာတည်တန်းကြားလို့လာကြည့်တဲ့အခါမှာတော့စိုက်ကိုစေယုံမကဆန်နီယာထိုင်တီးနေခဲ့ပါတယ်။နောက်တော့စေယုံမကသူ့တယောက်တည်းခါရီကိုစောင့်ရှောက်နိုင်တယ်လို့ပြောတော့ဂါမန်လည်းသူ့ရဲ့ Magic Band နဲ့စေယုံမကိုပါဝါပိတ်ဖို့ထပ်ပြီးကြိုးစားတာပေါ့။ဒီတခါတော့စေယုံမကသူ့ကိုအနိုင်ယူပြီးသူ့တို့နှစ်ယောက်ကိုတိုက်ခိုက်ကြပါတယ်။ဂါမန်ဟာလည်းလူသားမလို့စေယုံမကိုမနိုင်လောက်ပြီးမဲ့သူ့တို့တပ်ပွဲကြီးဟာအကြီးအကျယ်ဖြစ်ပြီးဟိုးမြောက်ခန့်အထိပါရောက်လာကြတာပေါ့။ဒီလိုနဲ့တကြပုတ်ကြရင်လည်းမန်ကန်ရဲ့မျက်နှာဟာကြောက်စရာမကောင်းစိုးရတကောင်လို့ပြောင်းလဲသွားခဲ့ပါတယ်။ဒီရန်ပွဲကိုခါရီကမြင်သွားပြီးစေယုံမရဲ့ပုံစံအမှန်ကိုတီးသွားခဲ့တာပေါ့။သူ့ရဲ့တော်ကိုကယ်ဖို့အတွက်ဘရုတ်ဆက်ယုတ်ရဲ့အကူအညီနဲ့မန်ကန်ကိုပြန်ချခဲ့ပါတယ်။ဒီတော့မန်ကန်ကလည်းခါရီကိုတစ္ဆာပေါက်လို့ပြောပြီးတတ်ဖို့လုပ်တာပေါ့။ဂါမန်ဟာလည်းသူ့ရဲ့တူမတက်နေတဲ့စေယုံမရဲ့ကောင်ကိုစတိုက်ထူရိုက်ပြီးစကူဒရိုင်ဘာနဲ့အကုန်လုံးကိုဖျက်ဆီးပစ်လိုက်ပါတယ်။အဲ့လိုနဲ့အားလုံးပျက်စီးသွားတဲ့မန်ကန်ကိုထားပြီးအိမ်အပြင်ကိုပြန်ထွက်လိုက်အခါမှာတော့တက်စ်နဲ့ကိုလီနဲ့ရဲတွေအကုန်လုံးအတူတူရောက်ရှိလာခဲ့ပါပြီ။အရာအလုံးပြီးသွားပြီလို့ထင်ခဲ့ပေမဲ့လည်းအိမ်ထဲကဂါမန်ရဲ့အိမ်သုံးရက်စစ်ပစ္စည်းတွေကသူ့အလိုလိုလင်းလာခဲ့ပါတယ်။ဟုတ်ပါတယ်။တေဂျာရာကတော့မန်ကန်ဟာခါရီကိုစောင့်ကြည့်ဖို့သူ့ဘာသာသူပြန်ပြီးအသက်ဝင်လာပုံမှာဒီလိုနဲ့ဇလန်လေးကအဆုံးသတ်သွားခဲ့တာပေါ့။ဟုတ်ကဲ့ပါအဆုံးထိအတွေ့များသောခြံထားခဲ့တဲ့မန်ကန်ဆိုတဲ့ဒီဇကားလေးကိုပြိတ္တတို့လည်းကြိုက်နှစ်သက်လိမ့်မယ်လို့ကျွန်တော်မျှော်လင့်မိပါရယ်။ဒီတော့မနေ့ဖန်တွေမှာလည်းဘလို့ဇကားကောင်းတွေဆက်လက်တင်ဆက်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။